စရာကောင်းတဲ့နေ့တော့ဦးအော်ဒီဘရဲ့ MP Credit ကနေကောင်းဖြတ်သားလိုက်ပါဒီမဂီတာလောကမှာ Rock the Chin တွေအကြောင်းပြောပြီးဆိုတော့ ਨੇ ဟိုညီထုတ်လို့ပရိသတ်တွေခေါ်ကြတယ်ဇော်ဝင်းချော်ဟာမိထားလို့မရတဲ့သူတစ်ယောက်ဖြစ်ပါတယ်။အခုပြုလုပ်ခဲ့တဲ့လူမျိုးစစ်ဗီဒီယိုမိတ်ဆက်ပွဲမှာတော့သူ့ရဲ့အမာခံပရိသတ်တွေလာရောက်ခဲ့ကြပြီးဇော်ဝင်းချော်ကလည်းအမတ်တရားလက်မှတ်ရေးထိုးပေးခဲ့ပါတယ်။အဆိုတော့ဇော်ဝင်းချော်ဟာအတွေးခေါ်ပါတဲ့ဇတနာစံတဲ့တချင်းတွေကိုတီဆိုလေးရှိပြီးတချင်းတွေကိုခံစားမှုရတာစုံလင်အောင်လဲဆိုလေးရှိပါတယ်။လူတချင်းခွေကို music video ရိုက်ကူးဖြစ်တဲ့အကြောင်းနဲ့နောက်တစ်ခွေအတွက်စီစဉ်နေပြီဖြစ်တဲ့အကြောင်းလဲသူကပြောပြခဲ့ပါဗျာ။ဆန်ဆာချက်တာနားလည်မှုလွဲနေတာ။ဟိုဆန်ဆာချက်တဲ့လူတွေကလည်းဆန်ဆာဆိုတာရုပ်ရှင်ပြောင်းရုပ်ရှင်မှာဆန်ဆာဆိုတာဘာတွေမပေါ့ဘာတွေပါမလို့ရေးလို့မရတာအမှုပညာတခုကိုလို့တတ်မှတ်လို့မရဘူး။ဖတ်လာတော့မှပဲအမှုပညာရာခိုင်နှုန်းနဲ့ပြီးတော့ဒီပြည့်ရာခိုင်နှုန်းများရင်ဒါပြစ်ရှာလို့ရတာလေ။သူမဖန်ကြီးကျင်မှာလည်းပြောလို့မရသလိုကြည့်ပြီးရဲ့အချိန်မှာလည်းဘာဒီမပါဘူးလို့သူပြောတော့မရဘူးသူတို့တာဝန်ရေးတော့မှရှေ့ရတယ်ထည့်ခိုင်းတယ်စက်စားမှာဆိုတော့တော့မထည့်နိုင်တာမလို့ဘူးလို့ငါပြောလိုက်တယ်ပြောတော့မရဘူးလို့ထည့်ရတယ်ထည့်ရဆိုတာထည့်ရင်မင်းတို့မောင်းသွားလိမ့်မယ်ရှေ့ရဆိုရောထောက်ခံဆိုဖြစ်နေပြီရတာထည့်လို့ရှိရင်ဘာမှမပြောလို့ပြီးတော့လဲဟိုအသိအစိုးမြင်ဝါဒီများဆက်ညင်းကြတာဘာလို့ပြောလဲဆိုတော့ငါတို့သိရခဲ့တယ်ဒါအဲ့ဒါကြီးကထည့်ဖို့မလိုတော့ဘူးကိုယ်ဆောင်ဝတ်သမီးလေးတရောထုတ်တဲ့အခါဆိုစကပေါင်းပေါင်းဒီပေါ်ရတဲ့တနည်းအားဖြုတ်ပြီးပါဆိုတော့ဖြုတ်ပြီးလိုက်တယ်လေဒါပဲပေါင်းဒီဝါဒမဲ့ဒီကလေးလေးပေါင်းဒီပေါ်တာငါတို့စဘလို့မမြင်ပါဘူးဒီမိုင်းဘူးမိမိစားတော့တော့မစိုးသေးကြရဲဒါပေမဲ့ဟိုလွဲနေတာတကူကဖြတ်ရမယ်တင်လိုက်ရင်တကူဖြတ်ရမယ်ဘာမှဆက်စားနေတဲ့သဘောတော့တရားဝင်ပြောင်းနေတဲ့သဘောပဲရှောက်ဖြတ်တော့ကိုတင်တာပုံတော့ရဲ့စိတ်ကဘူးကအဓိကတော့ဒီလူ DVD မထွက်သေးလို့ထဲထဲမှာအကျိုးကြီးလို့ကျန်နေလို့ဒါပြီးတော့ session တော့ဘာနဲ့ပတ်သက်ဘာတိုင်ဝင်တယ်မှမရှိတော့ဘူးပြီးတော့ဒီကျွန်တော်ဟိုနောက်ခုပေါ့ရှိသတော့ပဲရှိအဲ့တော့ကိုတကူဆက်တယ်မို့ဖဲလာတာကိုတွန်းတာရက်နေတော့တကယ်သွေးလေးငါးပုတ်လောက်မှာတော့ရက်သွားတာဒီအောင်ဗီဒီယိုရက်လာတော့စိတ်ကဒီထဲပြောင်းသွားတော့ဒီတော့ဓာပြီးတော့ဆက်သွင်းမယ်ဘက်ကလက်ရွေးစင်ခွေသွင်းနေတာရှိတယ်လူသချင်းခွေထဲမှာသချင်း12ပုတ်ပါဝင်ပြီးတေးရေးစောင်းလိုင်ကရေးဖွဲ့ပေးထားတာပါလူသချင်း album တော့ audio cd ကလွန်ခဲ့တဲ့၄နှစ်လောက်ခရေကထွက်ခဲ့တာဖြစ်ပြီး music video ကတော့အခုမှမိတ်ဆက်ခဲ့တာဖြစ်ပါတယ်ဇော်ဝင်းချော်ရဲ့အမာခံပရိသတ်တယောက်ဖြစ်တဲ့ကိုမိုးသူရကတော့ပေါ့သချင်းတွေရေးဖွဲ့လေးရှိတဲ့စောင်းလိုင်းရဲ့သချင်းတွေကိုဘရော့ခ်ပုံစံပြောင်းနိုင်တာဖန်တီးမှုတစ်ခုဖြစ်တယ်လို့မှတ်ချက်ပေးခဲ့ပါတယ်။ဟိုကိုဆောင်ရဲ့သချင်းတော်တော်များများကတော့ဟုတ်တယ်ပေါ့လေများတယ်။ဒါပေမဲ့သူကအဲကိုကြီးချုပ်ဆိုဖို့အတွက်ဆိုရင်သူကဘရော့ခ်ဆန်ဆန်တော်တော်ရေးပေးတယ်။ဘရော့ခ်ဆန်ဆန်ရေးပေးတယ်။တန်စင်ကအစားတန်စင်ကဟိုသူ့ရဲ့ကိုပိုင်တန်စင်တချို့များများကကိုလာတော့လိုက်တာကိုဆောင်လိုင်းရဲ့တန်တယ်မှတိတာဒါပေမဲ့ဟိုဒါအမ်ပါယာရဲ့ဆရာကိုကြီးထွတ်ရဲ့မော်တစ်မျိုးပေါ့နော်ညိုးစာကိုသူ့ရဲ့လုံးဝသူ့ရဲ့ rock ပုံစံဖြစ်တော့အများကြီးကြောင်းတဲ့သွားနိုင်တယ်အဲ့တကူကဒါသူ့ရဲ့ဟို creation တကူပေါ့အမ်ပါယာနဲ့ကိုကြီးထွတ်နဲ့သူ့ဒီ fan မှာပါတဲ့ member တွေမကပါဘူးသူကိုကြီးထွတ်ရဲ့ပရိသတ်ကြီးကြီးငယ်ငယ် rock တစ်ချိန်တိုင်းတဲ့လူတွေကတော့ပြည်နဲ့တသားရဲ့ရှိနေတယ်ရှိနေဖို့ပဲဆိုတော့မှ